ိုင်းနိုင်ငံကဆိုင်းဆိုင်ကိုရောက်သွားတယ်လို့မျိုးခန်းစားစေရမယ်။မန္တလေးမြို့ကိုရေကွန်းတော်ဘက်ကဆိုင်းလေးဆိုင်းနဲ့ပြစ်ဆက်ပေးချင်ပါတယ်ခင်ဗျာ။ဟယ်လိုအားလုံးပဲမိင်္ဂလာပါခင်ဗျာ။ကျွန်တော်ဒီနေ့မှဆိုရင်တော့မန္တလေးမြို့ကနေရေကွန်းတော်ကောက်ကွန်းကိုသွားတဲ့လမ်းတစ်လျှောက်မှာရှိတယ်။ချစ်ချစ်ဆိုင်းနဲ့အများကြီးရှိတဲ့ထဲမှာနှစ်သွေးဘလို့ပြောင်းပြောင်းရင်းစားလို့ကောင်းတဲ့ဆိုင်းလေးဆိုင်းနဲ့ပြစ်ဆက်ပေးချင်ပါခင်ဗျာ။ဆိုင်းရောရေကွန်းတော်ဘက်ရေချီဆန်ပြကျွေးရထဲမှာရှိတယ်။ရွှေမိုးရေချစ်ကြော်နဲ့စားဝတ်စုံဆိုတဲ့အရန်လောက်ပါတဲ့ဆိုင်းလေးဆိုင်းပဲဖြစ်ပါတယ်ခင်ဗျာ။လူငယ်တွေနဲ့ကြော်လောက်တော့ကျွန်တော်ဒီဆိုင်ကိုစားရုံတောင်မှာဆိုလို့ရှိရင်အစားတောက်ကိုတော့အဓိကဥစားပေးရောင်းချတဲ့ဆိုင်လေးဖြစ်ပြီးတော့အခုလိုချစ်စရာကောင်းပြီးတော့ဓာတ်ပုံရိုက်စရာနေရာတွေအများကြီးလည်းမရှိသေးပါဘူးခင်ဗျာ။ခုနောက်ပိုင်းပို့ပြီးတော့တိုးချက်လာပြီးတော့အစားတောက်ကလည်းပို့ပြီးတော့ကောင်းလာပါလေခင်ဗျာ။ရေကွန်းတော်ချက်ချက်ဆိုင်တွေဆိုလို့ရှိရင်အစားတောက်တင်ကောင်းတာမျိုးပဲနဲ့ဓာတ်ပုံရိုက်စရာနေရာတွေလည်းလှတဲ့ဆိုင်တွေဆိုတာကတော့ကျွန်တော်ရှားပါတယ်ခင်ဗျာ။ဒါပေမဲ့ရွှေမိုးကြီးကဒီအချက်နှစ်ချက်နဲ့ပြည့်စုံနေတယ်ဆိုတာကျွန်တော်ဘလော့လေးကိုစားသုံးကြည့်မယ်ဆိုလို့ရှိရင်ဒီနိုင်ပါလေခင်ဗျာ။ဒီဆိုင်လေးမှာဓာတ်ပုံရိုက်စရာနေရာတွေကိုတစ်မျိုးပြီးတစ်မျိုးမယိုးအောင်စီစဉ်ထားပြုံးနာမကပါဘူး။ဒီဆိုင်လေးရဲ့နောက်ဖေးမှာဆိုလို့ရှင်လေလေခွင်းနေအများရှိနေတဲ့အပြင်ဟိုးဝေးမှာရှိတယ်ကျွန်တော်ရန်ကင်းတောင်ကြီးကိုလည်းတေချာမြင်ရမှာဖြစ်ပါတယ်။ဆိုင်လေးကိုရောက်ပြီဆိုတော့လည်းအစားအသောက်တွေကိုအရင်ဆုံးမှာပြီးတော့ဒီဆိုင်လုံးကိုတက်ဖို့ပတ်ရမယ်ဆိုရင်တော့မှ55မိနစ်ကျော်တနားရီလောက်ပြီးရဲ့အထိတက်ဖို့ရဲလို့ဝါအောင်မှာမပေါ်အောင်ခင်ဗျာ။ဒါလေးကတော့ရန်ကင်းတောင်ကြီးကိုနောက်ခံထားပြီးရဲလို့ရတယ်။ဘန်းတွေနဲ့ရန်လာနေတဲ့ဒဏ်လေးပဲဖြစ်ပါတယ်ခင်ဗျာ။တော်ဝင်ရလို့ပြီလို့မာထားလေးလေးရပြီဆိုတော့အနားယူရင်နေကင်းစာလေးကိုတုံးဆောင်ချမယ်ခင်ဗျာကျွန်တော်ဘာမှမာထားလဲဆိုတာကိုလိုက်ကြည့်ချက်ပါအောင်ခင်ဗျာရှင်ပေါ့ဟုတ်ဒါကတော့လေရှင်မိုးကြီးဆိုင်ကမာရှင်မိုးရဲ့ဆက်ပဲရှင်မိုးတစ်တူပါရှင်ရှင်မိုးကြီးကျက်တူမယ်ဆိုတော့ပုံရောရှင်ဟုတ်ဒါကတော့မိုးကစုံပါရှင်ဒါဆိုင်တက်ဖို့ချင်ရင်ပါရှင်ဟုတ်ဒါကတော့တီးစုံရှင်မိုးကြီးပေါ့ရှင်ဟုတ်ဒါကတော့ဆိုင်မာလူကြိုက်ရတယ်ဖရရတုံးပါရှင်ရွှေမိုးကြီးကိုရောက်တိုင်းရေကွန်းတော်ချက်ကျုံကိုအမြင်စားလေးရှိပြီမယ်ဒီကောင်ကတော့ရွှေမိုးကြီးရဲ့ special ချက်ကျုံကိုတုံးဆောင်ခဲ့တာဖြစ်ရတာလေးကတော့ချွတ်ချွတ်ချင်ချင်ရတာလေးနဲ့ထမင်းနဲ့တုံးဆောင်လို့ခေါင်းနဲ့ချက်ကျုံဒီကောင်ရောက်တဲ့အချိန်မှာပို့ပြီးတော့ကြိုက်တဲ့အရာလေးကတော့ရွှေမိုးကြီးရဲ့ချက်ချက်တော့ထောင်းလေးပဲဖြစ်ပါတယ်ခင်ဗျာရိုးရဲဆိုင်ကြီးတော်တော်များများရဲ့အထောင်းရတာကိုထိထိမိမိခံစားစေရပြီးတော့ထောင်းလေးဆိုကြီးများတဲ့ကျွန်တော်တောင်မှတော်တော်လေးကြိုက်ပါတယ်တကယ်လို့ကြီးရှိသူအနေနဲ့ရောရွှေမိုးကြီးကိုရောက်ခဲ့တယ်ဆိုလို့ရှိရင်မတရားလေးရဲ့ချိန်ဆုံးအရာလေးကိုမန်းကပ်ပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ